Halo guys, mingla ba khamya. Saya Umin Khan ye Pathan Dago ne Natta Yama Min Paita mya mya ya chin chang ya le go tin sat pe lu ba de. Pathan tya ro myat ji go yup phat pu so de kha amya pe yin go atu jale pyu lou ja ba. Amya pe yin ne patat lu mat ta sia na khu twei chong ya ba de. Ta khu ga ro chano ngai ngai le de ga te twa de a phi ha chan ne ma ma chu ma lu chi ni ga de. Da go ko ga ma ti ga bu. A phi twet ba kaung mu ba lo lo u thait tha bi pathama song amya pe wi de. Pathan tiaro mya ji go swa swa mya mya yut lo pra loka da ri na saka pyo ya de kha tu lu go kun yi taung mi me ji do ma chan na ma be tip pin na ma ni de a chang mi ta su go be lo saung shao de a chang go ti khe ya ba de amya pe de kha sa ya taung ya de a chang ma pyo pya lo ti khe ya ba de amya pe da cha la ra ne amya ta ni cha do ta du khana khana kho nai lo kaung mu mya mya de pon go twa ya do ma a chang go jo tin pyo khai ma de taim ma cha khin ma be a sin mya de pon go yauk twa de a chang ti pe khe ba de da ha mi ba atwet kaung mu ku do lou pe bi ka tin lai nai le tabo bae phit par de dhamma mait sui do le mi mi do ye tamalon bwa ga mi ba sui myo ni ko maung dhamma ri atwet amya pe yin ne ta ru kho nai le chaung wan myaw soa tadi pe ba ya si a di ma thu cha da taku do shi de kaung mu ku do pe de a kha dai thu ru ta ru kho nai ma ya da de ta kha dali a that pauk ku ri ga khai lo ta ru ma kho nai le a kha myo shi de lo ma kaung ne pra loka da ri a chin chin ta ru kho lo ma ya aw naw chat da myo le shi par de da chaung tamalon ga miba nyi ko maung ma ri twat yet le zon la le zon ne pat le zon ni lou pe da the nya sin nya dai a mya pe pyu lou nai yin ta ru kho nai mu po bi a sin pi nai da mu kaung mu ku tu pyu lou tai da a mya pe ja bu le tai twon lo ba de naw tha a mya wi chin na pat tat lu ti kwin ya da ga do ya ma min ji na twe ya chin ba be ta ni kaung mu ku tu lou tai ya ma min ji ko a mya pe wi de ta nya cha do ai mat the ma ya ma min ji ga swe yang plin ji paw ma khan khan nya nya ji thai ni de ပေ20အမြင့်လောက်ရှိပါတယ်အင်မတန်တီကြီးခန့်ညားပါတယ်လက်ထဲမှာလဲရွှေအိုရောင်ပေပရပိုက်ကြီးကိုညာဘက်လက်ကနေကင်ထားပါတယ်ကျွန်တော်လဲယာမမင်းကြီးကိုမြင်ဘူးချင်းလို့စိတ်ထဲမှာညွန့်နေမိတာကြာပါပြီသူ့ရဲ့ပုံစံကိုပြပြီးတာနဲ့အဲ့ဒါတားကြည့်ချင်နေတဲ့ယာမမင်းကြီးဆိုတာသူပါပဲတားပြီးတဲ့အမြတ်အတန်းလေးကိုလဲရပါတယ်တဲ့ကြည့်ပါဆိုပြီးအတန်းတန်းကြားရပါတယ်ယာမမင်းတူရဲမဟုတ်ပါဘူးအများကြီးရှိပါတယ်တဲ့ဒါကြောင့်အမြတ်ပေးရင်ယာမမင်းအပေါင်းဆိုပြီးပေးပါတဲ့အဲ့ဒီနောက်ပိုင်းအမြပင်းရင်ယာမမင်းအပေါင်းဆိုပြီးပေးပါတယ်။အိမ်မက်ထဲမှာတက်ရှိထင်ရှားဖရားကိုဖူးမြင့်တုံးကလည်းစက်သိမ့်ထားမိတယ်လို့ယာမမင်းကြီးတွေတွေ့ရတော့လည်းစက်သိမ့်ထားရပြန်ပါတယ်။ဒါကြောင့်အမြပေးတဲ့အခါယာမမင်းကြီးကိုပါထဲပေးရင်အမြရတဲ့အကြောင်းကိုတွေးမှုသိစေချင်ပါတယ်။နှစ်တီတရားနာကြွတဲ့အကြောင်းမမြင်ရတဲ့ပုံကိုယ်တွေဝိဇ္ဇာတွေပြောလို့သိရတယ်လို့နှစ်တီရဲ့ပုံသဏ္ဍာန်ကိုလည်းအိမ်မက်ထဲမှာပြလို့နှစ်သားတွေကိုပါမြင်ဘူးပါတယ်။တခြားသောပြိတ္တဘုံသားတွေမြင်ဘူးချင်းလို့စိတ်ညွန်ပြီးတော့လဲပြတာပါပဲခန္ဓာကိုယ်ကအကြီးကြီးတွေနဲ့ဗဇက်ကအပေါလောက်ပဲရှိလို့အစာမစားနိုင်ပဲညင်းနေတဲ့ပြိတ္တတွေခန္ဓာကိုယ်ပိတ်လီပြီးအယိုးစုအတိုင်းဖြစ်နေတဲ့ပြိတ္တတွေလူခန္ဓာနဲ့တရိစ္ဆန်ကောင်းပြိတ္တတွေတရိစ္ဆန်ကောင်းနဲ့လူခန္ဓာကိုယ်ပြိတ္တတွေအပြင်ဘယ်လိုနာမည်တက်ရမှန်းမသိတဲ့အမျိုးမျိုးသောပြိတ္တတွေဟာနေရာတိုင်းအနက်မှာတွေ့နေရပါတယ်ပြိတ္တရဲ့အယောင်ကညူပပုတ်အယောင်ဖြစ်ပြီးအမြဲတမ်းညင်းနေတာစာလို့អော်ហិနေတာတွေပဲများပါတယ်ပြိတ္တာရဲ့အယောင်ဟာညိုပုတ်ပုတ်အယောင်ဖြစ်ပြီးအမြဲတမ်းညင်းနေတာစာလို့អော်ហិနေတာတွေပဲများပါတယ်ပဋ္ဌာန်းတရားတော်မြတ်ကြီးကိုနာနဲ့3နာရီထားပြီးနှစ်ပေါင်းများစွာအချိန်မှန်နေရာမှန်အတန်ထွက်မှန်ပူဇော်ရတဲ့အကျိုးဟာပြောပြလို့မကုံနိုင်အောင်ကိုအံ့ဩစရာတွေနဲ့ပြည့်နှက်နေပါတယ်နောက်ဆုံးကိုသိချင်နေတာတွေတော့ကြိုပြောတာတွေနမိတ်ပြတာတွေအိမ်မက်မှတ်တာတွေအများကြီးကြုံရပါတယ်ကပ်ဘေးဆိုင်မဲ့အကြောင်းလေးကိုလည်းအများကြီးပြောပြခဲ့ပူပါတယ်ကျွန်တော်လို၄၅နှစ်မပူဇော်နိုင်တာတော့နိုင်တော့ပူဇော်ကြည့်ကြပါပဋ္ဌာန်းတရားတော်မြတ်ကြီးကိုပူဇော်ရတဲ့အကျိုးဟာအင်မတန်ကြီးကျယ်လာတာမို့ဇွဲရှိရှိနဲ့ပူဇော်ကြပါလို့တိုက်တွန်းလို့ဆိုအပ်ပါတယ်ကျွန်တော်ပူဇော်တာကတော့ပဋ္ဌာန်းပစ္စယနိဒေသပါ